ပြောင်းလဲတော့ပြောင်းလဲတဲ့လက်စုပ်လေးချေပါငကလေးချေပါဟိုဆိုးတယ်မှန်မှန်ဆိုးတယ်တင်မောဆာမှာအစာကောက်နေတဲ့ညီကိုနဲ့ရတင်မောတော့ဆိုအစာမကောက်တော့တဲ့ညီလေးဘိုက်ပုတ်ပြီးအိတ်ခဏရပြန်တဲ့ညီလေးတင်မောတော့ဆိုသူကအစာကိုလေဟိုဗဇက်ကထည့်မရတော့ပိုက်နဲ့ထည့်ရတော့ဒါတင်မောဆာမှာအစာကောက်တဲ့သူရိုးတွေကပြန်တိုးတယ်အစာကိုစာကောက်တဲ့ညီလေးတုံးစီဒီဘက်လဲပါဂျပန်သမားလေးနဲ့တူတာလို့ရုပ်ကြီးကကိုစိုးယူတာဘာနဲ့ဂျပန်လုံးမတာအီတီကာဝါရှာဝါရှိတော့လို့မီစကီမတောက်ရတော့အကျိုးမပေးဘူးဆယ်ရက်ပဲတော့နော်